ဝမ်းကျင်တဲ့ပရိသတ်များအလုံးပဲမိင်္ဂလာပါရှင်။၃မိနစ်ကျန်းမာရေးစီစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်။အခုပြပြပေးမယ့်အကြောင်းအရာလေးကတော့အိတ်ဆေးတောက်ဤတက်တဲ့သူတွေအတွက်အိတ်ဆေးမှာစိုးစိုးတွေရှိနိုင်လားဆိုတဲ့အကြောင်းအရာလေးတွေပဲဖြစ်ပါတယ်။ဒီတော့အစီအစဉ်လေးမစခင်မှာကျမတို့ရဲ့ဝမ်းချန်နယ်ကို Subscribe လုပ်ပေးခဲ့ပါအောင်ရှင်။အသစ်တင်တိုင်းသိရအောင်လို့လည်းဘေးနားကခေါင်းလောင်းလေးကိုနှိပ်ပေးခဲ့ပါအောင်နော်။ညာဘက်အိတ်မပြောတဲ့ယောဂရှိသူတွေယောဂအပြင်းကြောင့်နာကျင်ကြိုက်ခဲနေသူတွေကောင်းစွာအိတ်ပြောနိုင်အောင်လို့ဆရာဝန်ကအိတ်ဆေးဝါတွဲပြီးတော့ပေးလိုက်တာမျိုးတွေရှိပါတယ်။ပုံမှန်လူတွေမှာတော့တစ်ခါတလေအိတ်ဆေးတောက်အိတ်တာကြိုးပမ်းတာမရှိပေမဲ့အများတန်းလူလူအိတ်ဆေးတောက်အိတ်ခြင်းကစိတ်နဲ့ခန္ဓာကျန်းမာရေးအတွက်ဒုက္ခကောင်းကောင်းပေးနိုင်ပါတယ်။အိတ်ဆေးတောက်လိုက်တဲ့အခါမှာလူတွေကမျက်စိတွေလေးလံပြီးအိတ်ချင်စိတ်ကိုဖြစ်စေတယ်။ကြွက်သားတွေနဲ့ကြော့သွားတာကြောင့်လူကိုကောင်းစွာအိပ်ပျော်နိုင်အောင်ကူညီပေးပါတယ်။တချို့အိတ်ဆေးတွေကတော့လူတွေကိုနိုးကြွားစေတဲ့အုံနောက်အစိတ်ပိုင်းတွေကိုပဲခဏအနာပေးလိုက်ပြီးအိပ်ပျော်စေတာပါ။အိတ်ဆေးတောက်ပြီးတော့10မိနစ်ကနေမိနစ်20အတွင်းမှာအိပ်ပျော်သွားတတ်ကြပါတယ်။ဒီတော့အိတ်ဆေးတောက်ခြင်းရဲ့ဘေးထွက်ဆူဆူတွေကဘာဖြစ်မလဲ။အိတ်ဆေးတောက်အိတ်ခြင်းရဲ့ဘေးထွက်ဆူဆူတွေကတော့ခေါင်းမူပြီးအေးအေးမွားသလိုဖြစ်တာ။ဟန်ချက်ညီအောင်ထိမရတာ။ပြီးတော့အာယုံဆူဆိုင်လို့မရတာ။ဂရင်းချောက်တာ။အလွန်အရှုံအိပ်ပျော်သွားတာ။ခေါင်းကိုက်တာ။ဝမ်းချုပ်တာ။ဒါမှမဟုတ်ဝမ်းလျှော်တာ။ကြွက်သားများပျော့ခွေတာ။ရှင်ပူတာ။လေပွားတာ။စတာတွေပဲဖြစ်ပါတယ်။အိတ်ဆေးကိုပုံမှန်ဆွဲတောက်တဲ့အခါခန္ဓာကိုယ်ကဒီဆေးအာနိသင်ကိုမိခွန်လွန်လာတဲ့အတွက်ဆေးမပါပဲအိတ်မပြောတော့သလိုဆေးရင်ပါလာတာကြောင့်ဆေးရဲ့အားပမာဏပိုပြီးတော့လိုအပ်လာပါတယ်။ဒါပြင်အုံနောက်အာရုံကျော်စနစ်ရဲ့တွေးခေါ်ခြင်းစိတ်ခံစားချက်ပိုင်းဆိုင်ရာကိုကမောက်ကမဖြစ်စေပါတယ်။မှတ်ဉဏ်ကိုရောကြလာစေ။အစားစားခြင်းစိတ်တွေနည်းလာမယ်။စိတ်ကြမ်းမာရေးတွေလည်းပိုဖြစ်နိုင်သလိုအရက်နဲ့အိတ်ဆေးတောက်မိတဲ့အခါအသက်အန္တရာယ်ကိုပါထိခိုက်လာစေနိုင်ပါတယ်။ဒါတော့အိတ်ဆေးတောက်အိတ်ဖို့မဖြစ်မနေလိုအပ်တယ်လို့ထင်ရင်ဆရာဝန်နဲ့အရင်ဆုံးတိုင်ပင်ပါမလိုအပ်ဘဲမတောက်ပါနဲ့။အိမ်မပြောတဲ့ယောဂကိုပြောက်ဖို့နေထိုင်စားတောက်မှုပုံစံကိုပြင်ဆင်ခြင်းဖြင့်စတင်ပါဒါတွေကတော့အိတ်ဆေးတောက်အိတ်ခြင်းကကျန်းမာရေးစုစုတွေရှိနိုင်လားဆိုတဲ့အကြောင်းအလေးကိုပြပြပေးခဲ့ရမှာဖြစ်ပါတယ်အခုလိုမျိုးအကျိုးရှိစေမယ့်ကျန်းမာရေးဘုဒ္ဓတာလေးတွေကိုကျမတို့ One Channel ကနေစဉ်ဆက်မပြတ်တင်ဆက်ပေးအောင်မှာဖြစ်တဲ့အတွက်ကြောင့်ဆက်ဆက်ဆောင်ကြည့်အားပေးကြဖို့မမေ့ကြပါနဲ့ရှင် One Channel ရဲ့ပရိသတ်များအလုံးပဲယောဂဗျာတွေကင်းဝေးပြီးတော့တာယာပျော်ရွှင်တဲ့ဘဝတွေကိုပိုင်ဆိုင်နေကြပါစေBye.